来，第一把的。啊，干嘛他啊？哈哈。哎，干嘛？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 ဖြစ်သွားပြီပဲနော်လိုက်လိုက်တရားတော့ဒီမဲ့ကျွန်တော်တံပြူချက်ကတော့တမတ်ပါဗျ14ပါโอเคအိစာပြကတော့ဝေးသားခဲ့ပြီနော်โอ้4 1มาဟုတ်ပါတယ်ကနော်ဒါဘယ်လေးကဒါတကယ်ကိုနားနေရဗျအတူအနိုင်ရှင်စ်ပြင်းထန်ပြီးတော့အချူသားပန်းသားနဲ့စော့နေတာတွေ့ရပြီနော်။အာဒီဖိုင်ယာတန်းမှာဆိုရင်တော့ဒါဘယ်လီယာအသက်18နှစ်နဲ့ဒီဖိုင်ယာတန်းမှာခြေသားထဲမှာတော့အသက်အငယ်ဆုံးလို့ပြောရမှာပြန်နော်။1 4ပါဗျ။တရိုက်ဆိုးစပစ်ပါဘူးကတော့မဲ့ကတော့ခေါက်သေးတယ်မမကြည့်တော့ခေါက်သေးတော့မမကြည့်တော့ဟောရမလို့ဟောတယ်ပါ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 ကျန်ရတယ်ကျန်ရတယ်နေထွက်လာမဆိုလို့ဟုတ်ကဲ့မမြင်ရထွက်လာလေရတယ်ဟုတ်မြင်တော့ပြင်တယ်ဟုတ်ကဲ့ပြောနေတာနေဘူး2 4ပါဗျဟုတ်ကဲ့ကိုဒီပွဲကသူတို့3ယောက်တဲတာနော်လူစားလဲလို့မရဘူးဗျဒါဘောလုံးအသေးမဟုတ်ပါဘူးဒါရှင်းရှင်းလုံးပါဗျ3 4ဖြစ်သွားပြီဗျနော်ဟုတ်ကဲ့ပါကိုမင်္ဂလာပါကျွန်တော်တို့ကျောင်းသားရဲ့ဘွားတက်ရှင်တော့ဝေးသွားခဲ့တဲ့အတွက်3 4ပါအာဒီနေဒီနေဒါဒီနေစီကံငုတ်ကတော့မရဘူးဒီမရှိတော့ဘူးဟာနေရာတဲခေါ်လာပြီဟုတ်ပါလားဒီပွဲစဉ်တွေကဒါဘယ်လေးရတာမနာဘူးဆိုရင်တော့ဒီနှစ်ပွဲလုံးကတကယ်ကြည့်ကောင်းမဲ့ပွဲတွေပဲနော်ဒါအခုလည်းကြည့်ကောင်းပါလေကဒါသူကတော့ဘယ်လေးရတော့အနာတရနဲ့အစားနေရာတော့စက်ကဲခံခံမှန်မှန်နဲ့အစားနေရာတော့တွေ့ရတယ်ပဲနော်เบลียอ่ะ तू อ่ะตุกุไรด่าบรอนเนี่ยหญ่ด่าหมูเปียตุกุไรตะหยอกแท้จ้องตาเนี่ยใส่ในเนี่ยมาตุกุไรชิลุเลลุลุกจะวาดอ่ะตุ่ยอ่ะเลยเนาะออกชิลุกวาดเลยอ่ะมาดู4ออกผิดไปเว้ยเนาะโอเคป่ะมงคลป่ะเปียสุเมตุษาก่อนน่ะเนี่ยเราไมค์เลยเปียโอเคป่ะ 1.8 เกมมงคลป่ะเปียโอเคไลน์แชร์ลิลงไปป่ะอาบิป่ะอาบิแล้วเจื้อตินมาเลยป่ะตามไม่หมดว่าไม่รู้ตามไม่เข้าโอเคป่ะกูมีเวลาป่ะเนาะမဟုတ်ပြန်တော့ဒါ तू อ่ะဒီလိုကြတော့ကွာချင်းအသိမပုတ်တက်လို့ပါလေ။ဟုတ်ပါ့။ဟုတ်ပါ့။အမတ်တူ4 off ပါပဲဗျ။ဟုတ်ကဲ့ပါအားပေးရချီးစုတင်ပါလေဗျ။4 off ပါ။ဘယ်ကြီးစပစ်ပါ။တောင်းတာဆောင်းမပြ။ဘုမလည်းပြ။Fight four, yeah.
โอ้สิบาทเนี่ยโอ้อันนี้สาบิกาတော့ตะလုံးปอกตัวเกยเว้ยเนาะ5สิบาทโอเคว่ะมิงลาบาเนี่ยสุเมตติสาเลยเดี๋ยวสิมินทมีเลยพี่น้องไล่มาอาบีเนี่ยเว้ยเนาะ สมัยจะเราคันนี้อ้าไม่ลาบีเบลีโอเคป่ะเจ้าไล่เทียอกูเนี่ยแหละตลอดหน่าวูจ๋าเลยเนาะแกทุกเกมงคลาป่ะเนาะอารมณ์เว้ยชิชูอาบีเนี่ยวันนาชินเปี่ยวชินนี่เราเจซุเต็มมาเลยเปียจ๋าจ๋าเจซุบ้อง ไม่ได้ตะบงอยู่ไอ้บงไม่ติดตะบงอยู่ไอ้บงไอ้บงพี่ได้พี่ได้ตบพิวตบพิวลาลาพองลาเลยลาลาไปไปนี่ลาลาไปไปแกลาเอาเจ้าหรือมาบ่ได้กระดูกระดูกระดู ก็รู้ยัยอ๋อบาตบอจังเลยก็รู้ยัยไม่เป็นไรเลยอ๋อโอ้โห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 โอ้
ဟုတ်ပြီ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 ဟုတ်ပ
ဒါလည်းတော့အကွေပြီပေါက်ခေါင်းဘက်ကလို့ပြောရပဲเนาะကျွန်တော်ရက်ွက်တွေအိမ်တွေတော့မသိဘူးပြအိမ်တွေဘက်တွေတော့ဆက်လာမလေးဒါလည်းတော့ပြီပေါက်ခေါင်းဘက်ကလို့ပြောပါတယ်เนาะနှစ်ယောက်လုံးပါဗျတားထိုက်ဆိုရလဲပြီပေါက်ခေါင်းဘက်ကပါเนาะ
โอเคว่ะกูชีสุดเต็มมาแล้วเนาะบุกงัวโอเคว่ะจนตะแกไม่ตีเลยว่ะเนาะตีเนาะผีไปจ้ะบาเปียโอเคมามาတော့8 6ဖြစ်သွားပြီเนาะနိုင်တာတော့နံပါတ်8ချိန်သွားပြီဗျโอเคပါကြည့်တင်ပါရကြเนาะမာတော့8 6ပါရှင်းမတ်ရှောက်မတ်เนาะအခုကျွန်တော်အခုအင်္ဂလိပ်လိုရေးပေးတာနားမလည်ကျွန်တော်ဗမာလိုရေးပေးတယ်ဗျเออจ้างเลยเฮ้ยโอ้เฮ้ยไม่ได้ไงเต็มโลเลยโอเคเบลีโดนเนี่ยชิงอม้าถองเนี่ยมาတော့เบลีกว่าปะกาตะไรซูเนี่ยเบลีไฟเตอร์เนี่ยก็တော့ดาสนะซอรี่ก็ပြောออกมาแล้วเนาะตัวเนี่ยขาวตัดแล้วลุပြီးတော့ตัดในเนี่ยมาတော့ได้ซ้อมเลยได้ซ้อมได้แล้วตะแมยัดชิวาเปียมีเปียโอ้ดูเดบี้ดูเดบี้ดูเดบี้ไม่เอาดูไม่เอาเออตะไนโซเนี่ยเบลีก็รอเล่นเล่นปี้จาပြီးတော့ยังล้อเนี่ยก็ตุ่ยอ่ะเลยนะเนาะมาตะไม่เอาดูเดบี้นะครับบัวนะครับบัวนะครับบัวดูเนบีโอเคดีกว่าน่ะมะนาวูဆိုရင်တော့ဒါเบลีอ่ะนาเดียไม่ผิดဘူးဆိုရင်တော့ไลน์ดายาเนี่ยตันอยู่เสียก็တော့ဒီนี่บัวมาတော့ตะเกเตยแยกကြီးอ่ะဆိုလို့ဖြစ်မှာเนาะสตูดิโอน่ะเวนี่อ่าเบลีก็တော့ဒီนี่บัวมาတော့อนาเดียผิดตัวแล้วด้วยไลน์ดายาตันอยู่เสียกระดาษมาที่ตะเผ็ดတော့เนเนเล่นินาวาတော့อ้าช่อวาတော့တွေ့ရတယ်ဗျเนาะโอเคกูဝင်လို့ဦးကြီးပြောလိုက်မယ်วะดิกูดิวะดิกูเวลมาပြောเนี่ยดีนี่แหละสัตว์เจ้าอยู่มีซี้จักรองเนี่ยกูหาดูอภิกูเวลมาပြောละเนี่ยเนาะกูเนี่ยนะพี่กูเสต่าละกูเสต่าอยู่มาละล่ะกูโอ้ต้องมาเลยอ่ะเนาะกูอ่ะเฉินเนี่ยแล้วเลยโซยหัวตัดชิ้นนี่ตะเกะก้องเลยเปียกูอ่ะก้องมาเลยตะเกะก้องละเปียเอาเลยวะไลน์ไหนก็โอเคป่ะกูโอเคป่ะ 2.1k มิงลาป่ะเปียอมิคงอมิคงโดดูพี่ว่ะกูไม่ได้เอ้ยอ่ะป่ะป่ะป่ะจองให้ดูจองให้ดูเออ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 อ๋อ iPhone 14 Surprise ยัดเอาได้กูวินเลยไม่แม่งเนี่ยไปโดนได้ลาวะว่ะงัดติตุ้มไม่มาหรอกล่ะไม่ยิงไงหมอบล่ะอ๋อไม่หรอกเนาะกูนี่กูวินเลยว่ะจนแม่งอ่ะเตี่ยวแท้ชื่ออ๋อไม่เนี่ยครับทําไมกระดานเตี่ยวแท้บาเว้ย2 10บาถูกป่ะเลยเนาะด่าเบลี่อ่ะตะเกียวดีนี่มาอนาเดียก็ตลอดผิดตัวเลยครับตลอดสิไม่ปีผิดตัวเลยเนาะอ๋อกระดานนี่มีตัวบีสาลายเปมีဟုတ်ပါတယ်เนาะပွဲတော့တကယ်ဟိုဒါချိမကောင်းတဲ့အပန်းနည်းနည်းပါသွားတယ်ဗျ။အိုးဝေးသွားပြန်ပြီ။နောက်ဆမ်းပါအဲ့လိုမထူနဲ့မထူနဲ့ကတော့ရင်မထူနဲ့ကတော့မကတော့ point ship ဖြစ်သွားပြန်တော့။ကျေးဇူးကျေးဇူးဒီမှာကျော်ပြ။အာကိုဝင်းနေမနောက်နဲ့เนาะကိုကြီး။เฮ้ยเจ้ามาช่องนั้นนั้นมาสิอยู่ยอโรเปียนจะเจียงโกไล่ออกตะกุตะมุเวลาละเอ้ยบ่เนี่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 ยบ
ဒီဘွဲကဒါဘယ်လေးမနာဘူးဆိုရင်အနိုင်ရှုံးနေရတကယ်မှန်းလို့မရဘူးเนาะဒီဘွဲကြီးတကယ်မြရတယ်ဗျနှစ်ဘွဲလုံးအဲ့တော့မမကတော့10 point မှာတန်းလိုက်ဆိုစပစ်ပါဗျာဖာဖို့ရောမရမရဆိုင်ရရုံးတွေးထားမယ်ကောင်းလို့ကောင်းလို့ပြန်ကွမ်းပါခြေတော်ကပြန်ကွမ်းပါကွာဒီကွမ်းကလိုင်းတရားကွင်းမဟုတ်ဘူးเนาะဒါအာဖရိကမှာပါဗျအခုပြီးပြီး5 set ဒါနိုင်ငံရမှာခတ်နေရပါเนาะလိုင်းတရားမဟုတ်ဘူးဗျရမှာဟိုတော့ကိုကပို့လဲတင်တာပြီလေဒါပထမဘောလဲလာပြီးပြီကျန်ပါသူပြပဲကိုတော့အရန်နောက်တာဗျเนาะပြန်ပါနင်းကိုတင်ပါโอเคပါကိုဝင်းလုံးပြောလိုက်မယ်เนาะအခုမနိုင်မလွယ်ဘူးဘာမှမရှိရလေမနိုင်မလွယ်ဘူးစိတ်ကြကြွားပါဟိုဟိုဘွေပြန်ဖြစ်လို့နေမခလူနေလေပြန်တော့ပါဗျပြန်နေနေကြပြောင်းပြန်မဟုတ်ဘယ်ကြမောမောရတာဖြတ်လာဖြတ်လာပေါ်နေကွာအေးတလုံးမပေါ်ရည်ဘာခေါ်ရလဲကွာဟာဒီဒီဒီလေးတလုံးမပြန်ရည်ဒီတပ်ကြမ်းဆန်ပါတော့တုံးခဲမခဲလို့ဟာဟာအလုံးလေးပါထောက်ပုံမှာဟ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 ာပြန်လာပါမယ်ဟောပြန်လာပါမယ်ဝိုက်စစ်ပါပြန်လာပါဟောခေါ်နေတာလေဘာမှမဖြစ်တော့တာလာတော့လောက်ဆက်ပါကျေလမ်းဝါကျေးဇူးအပေးတဲ့ဝါနာရှင်တရားရှိတဲ့ကျေးဇူးတင်ပါတယ်ဗျာနော်ဒီပွဲတော့လန်တာယာနဲ့ကျွန်တော်တို့ဟိုပွဲမှာတော့ဒါလန်တာယာကတော့နှစ်ပွဲပြတဲ့အနာရရှိသွားပြီဗျာနော်ဒါဗန်လေးရဲ့ဒဏ်ရာကိုကျွန်တော်ပြမယ်ဗျာတချို့လူတွေကသူမနာခင်ဒါမယုံတဲ့အတွက်ဒါတယောက်ယုံအတကုံယုံဆောင်တယ်ဒီတော့အမီရန်ကလည်းဒါဗန်လေးပါနော်ဒါဒီနေ့မှာတော်တော်နာသွားတာဗျာမာသူ့ရဲ့ဒူးမှာဆိုတော့ဒါလုံးဝအစ်စ်ကအစ်မပြေဘူးဖြစ်သွားပြန်နော်အစ်ခေါ်သလိုတော့ဖြစ်သွားတယ်ကဒါဒီနေ့မှဒါအချုပ်ကစားသမားတွေကဒါတို့သူ့အချုပ်မနာဘူးထင်ကြပြန်နော်ဒီမှာကစားဆိုရင်ဒါတော်တော်ရောင်းရနော်အစ်ကရောင်းပြီးတော့ခေါ်သွားလို့ဖြစ်သွားတယ်ဒီဘက်ကြီးချန်နားနေနားနေလုံးသွားပြန်တက်တာဒါဒီဟာပြန်ပြောက်ဖို့လည်းမတွေ့ဘူးပြန်နော်ဒါကဘယ်လေးပါဗျဒီကစားသမားဒီကစားသမားတွေကဆိုတော့ဒါတကယ်ကြီးစားမှာပေါ့နော်အချုပ်နောက်ကစားသမားတွေလည်းဒါလူငယ်ပေါ့နော်ဒါနောက်တဲ့လူငယ်ကစားသမားကြီးတက်လာမယ်ကစားသမားကြီးဒါသင်ကန်းစာယူရမယ်ဗျဒါတက်ကလည်းငယ်ရွယ်သလိုတက်ကလည်းငယ်ရွယ်သလိုဒါတကယ်ကိုအနိုင်ခံရှုံးပေးစိတ်တက်တဲ့တကယ်ကိုပြင်းထန်လို့နဲ့ကစားသမားဗျာနော်ကစားသမားကြီးပါဒါကျွန်တော်ဘယ်ဘက်ကမှပါပြီးပြောတာမဟုတ်ဗျဒါလူငယ်ကြီးဆိုတော့နည်းနည်းလေးတွန်းအားလည်းပေးသလိုဒါနည်းနည်းလေးအားပေးရမယ်ဗျာနော်ဒီဘွဲမှာတော့လိုင်းသာကတော့နှစ်ဘွဲပြည့်အနာရရှိသွားပြန်နော်ဒီဘွဲကဘယ်လေးသာမနာခဲ့ဘူးဆိုရင်ဒီနှစ်ဘွဲလုံးကတော့တော်တော်ကြီးကောင်းပါဗျာနော်ဒါကဒူးဆိုတော့ဒါမလွယ်ဘူးကဒါကရုံးလေးကတော့ဒါတစ်ဖက်ကကစားသမားဆိုပေမဲ့ဒါသူ့ရဲ့ညီလေးတယောက်လိုညီကိုတယောက်လိုတော့ယူဆိုင်နေရတွေ့ရပြန်နော်ဒါ80ရာဒလေးလေးပါတော်နာသွားတယ်မင်းကမပေါ့နဲ့တော့မင်းငါဆိုဒီပေါ့မှာအဲ့ခဲတာလေမပါစေခဲတာမပါစေခဲအဲ့မှာရေမှာရေခဲကပ်ပြီးတော့တိရခြေခဲရေကပ်မင်းဘောတဲ့အဝိုင်ဘောတဲ့အပူလူအပူမင်းအပူတဲ့အပူလူအေးတဲ့အေးအေးလူဟိုဆီရောဆီရေထိုးပြတယ်သိလားပြောင်းပြောင်းပါဒီဆန်းကြီးမှာဒီကောင်ဆန်းကြီးလိုက်ချစ်ချစ်နေနေဆန်းကြီးကငါကကောင်းနေတော်တော်နာဝိုင်းပါနော်ဒါပဲလေးဒါပထမပွဲမှာတော်တော်ကြည့်ကောင်းနေပြနှစ်ဖက်လုံးကစားသမားကြီးဒီကမှာနိုင်သွားတော့ညမပဲလေးပြပြင်းဟမ်ကျွန်တော်တော့လိုက်လိုက်ရှာတော့မနော်ဟုတ်ကျွန်တော်လိုက်ရှာပါတော့မနော်ဒါကရုံးလေးကတော့တစ်ဖက်ကကစားသမားဆိုပေမဲ့ဒါဘယ်လေးကိုကိုညီကိုရင်းစိတ်တက်လို့ဒါကယူဆိုင်ညာတွေ့ရတယ်ဗျာနော်ဟုတ်ကဲ့ပါလိုင်းဝါကြည့်ကြည့်အပေးတဲ့ဝန္ဒနာရှင်တယောက်ချင်းတဲ့ကျေးဇူးတင်ပါတယ်ဗျနောက်ဆက်ပွဲကောင်းလေးအချိန်နဲ့ကျွန်တော်လွှင့်ပေးပါမယ်နော်စေကတော့ပြမှာရမယ်ဘယ်လေးစီဟုတ်တယ်စေးထိုးမှာရမယ်စေးထိုးပြီးတော့ခြေခဲလေးပါကက်ပြီးတော့